ရုရှားနိုင်ငံမြို့တော်မော်စကိုမှာလေပြင်းမုန်တိုင်းကြောင့်မူကြောင့်လူစတအုပ်ထံမှနေသေဆုံးကြောင်းကျမရဲ့ရရှိရေကပြောပါရယ်မုန်တိုင်းကြောင့်တိပ္ပံပေါင်းများစွာပြိုလဲကြပြီးလူ50ကျော်ဆေးဝါးကုသမှုရရှိဖို့လုံဆောင်နေကြပါရယ်မော်စကိုမြို့မှာလေပြင်းတိုက်ခတ်မှုမိုးသီးကြွေကြမှုဝေဒက်ထံစွာရသုံးမှုတွေကြောင့်လက်စစ်ဝါးရကြိုးတွေပျက်စီးကြီးတဲ့မှုတွေရှိရလို့သတင်းရရှိပါရယ်လေတိုင်တော့ဟောတနအီကိ
မြို့မှာအဆိုးဝါးသောမုန်တိုင်းလို့ဆိုရမှာဖြစ်ပါတယ်။ဟာရီကိန်းမုန်တိုင်းကြောင့်မြို့ရဲ့နေရာအချို့မှာသစ်ပင်တွေလဲကျပြီးလမ်းသွန်လာလာလူ9ဦး၊ဘတ်စကားမတိုင်မှာအသက်ကြီးမျိုးသားတအူဒါအပြင်လူ69ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။နေမောသစ်ပင်ပြိုကျမှုကြောင့်လူ9ဦးသေဆုံးသွားခဲ့တယ်လို့ BBC သတင်းမှာဖော်ပြထားပါတယ်။ကျွန်မခိုင်ဆန္ဒကြောပါ။